tin sat pe ma ga ro Thai nai ngan Bangkok myo ye Lumphini ban jan ma nit sin pyu lou le shi de jet chin ni atin ye yan bon ngwe pwe daw be phit par de aso ba pwe ha December 7 yak ga ni 16 yak ni athi chin pa pyu lou ni da phit pi ni sin manat 17 nai yi ga ni nya sin nai yi athi chin pa pyu lou ni da be phit par de street food ဆိုင်ကမ်းပေါင်းများစွာနဲ့ခိုင်စားလို့ရတဲ့ခုံနေရာတွေစီစဉ်ပေးထားတာကိုလည်းတွေ့ရပါတယ် Made in Thailand brand တော်များများနဲ့စားတောက်ကုံတွေကိုလည်းစော့စီ80ရာခိုင်နှုန်း90ရာခိုင်နှုန်းစော့ချပြီးရောင်းပေးနေတာလည်းတွေ့ရပါတယ်။ဒါအပြင်ဌာနဆိုင်ရာပေါင်းစုံကနေကန်စမ်းမဲတွေရောင်းချပြီးမဲဖောက်ပေးနေတာတွေလည်းရှိပါတယ်။ဒါကြောင့်ထိုင်းနိုင်ငံဘန်ကောက်မြို့ကိုအလဲရောက်နေတဲ့သူတွေတွားရောက်လည်ပတ်လို့ရအောင်သင်ဆက်ပေးတာပဲဖြစ်ပါတယ်။